မင်္ဂလာပါခင်ဗျာယခုချိန်မှစပြီးနောက်ဆုံးရတနေ့တန်တို့ဒေါ်လာရေးသတင်းအကျဉ်းချုပ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်မောင်မျိုးပါပထမဆုံးအနေနဲ့အထူးသတင်းကောက်နှုတ်ချက်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒေါက်တာရှင်များခင်ဗျာဆေးအုပ်စုပိုင်းမိုင်းတက်စစ်သေးလုပ်ငန်းသည်အာဏာသိမ်းပြီးပြည်သူလူထုတပိတ်ပေါင်းမှုများကြောင့် February လမှ April အထိ3လအတွင်းအနည်းဆုံး American Dollar 24.9 တန်ထိခဲ့ကြောင်းကို Justice for Myanmar အဖွဲ့ကယနေ့အောက်တိုဘာလ5ရက်တွင်ထုတ်ပြန်ထားပါသည်။သုံးဆွဲသူများနှင့်အယောင်ဆိုင်ပိုင်ရှင်များကလည်းမိုင်းတဲကွန်ရက်ကိုကြောခိုင်းခဲ့ကြရာအသုံးပြုသူ2တန်းအထိဆုံးရှုံးခဲ့ကြောင်းလည်းသိရှိရပါသည်။အလားတူအယောင်ကိုယ်စားလှယ်များသူလည်း5လအတွင်းဥယျာဉ်16,000ကျော်အထိရောကျခဲ့ကြောင်းကိုလည်းသိရှိရပါသည်။မိုင်းတဲရဲ့အယောင်မြင့်တရေဝန်ထမ်းအများစုသည်စစ်ကောင်စီတပ်သားများဖြစ်ပြီးစစ်ဌာနချုပ်များတွင်အထူးသဖြင့်ဂျိုတင်ရောင်းချခွင့်ဖြင့်ဝယ်ယူခံခြင်းဖြစ်တယ်လို့ Justice for Myanmar ကနေပြီးတော့ပြောဆိုထားပါတယ်ယခုဆက်လက်ပြီးပြည်သူလူထု EAO နဲ့ PDF များရဲ့ခုခံတွန်းလှန်စစ်ပွဲသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒေါက်တာရှင်များခင်ဗျာစကိုင်းတိုင်းဒေသကြီးမုံရွာမြို့ရှိရဲစခန်းတစ်ခုအားလက်လုံမိုင်းဖြင့်တိုက်ခိုက်နိုင်ခဲ့တဲ့အပြင်ရဲတပ်သားတအုပ်ကိုတနက်ဖြန်ပစ်တပ်ခဲ့ကြရာနေရာတွင်ပင်ပွဲကြီးပြီးတည်ဆုံသွားကြောင်း PDF South မုံရွာတာဝန်ရှိသူမှပြောပြထားပါတယ်နေနွန်ဘလာ9ရက်ညနေ4နာရီကစစ်မှုဆောင်အေအေတလန်ရှိအမှတ်၄ရဲစခန်းအပြင်ဘက်တွင်ရပ်နေသောရဲတပ်သားတအုပ်၏နေထင်ကိုတနက်ပြန်နှစ်ချက်ပစ်ခတ်ခဲ့ပြီးတော့ထိုစခန်းအတွင်သို့လက်လုံမိုင်းပစ်ခတ်ခဲ့ကြောင်းကို PDF ဆော့မုံရွာမှတာဝန်ရှိသူကပြောပြထားပါသည်မန္တလေးမြို့ချမ်းမြတ်သာစီမြို့နယ်အောင်တာယာရက်ွက်ရှိရက်ွက်ရုံးမှအိမ်တို့လမ်းလျှောက်ပြန်လာတဲ့ယာအိမ်မှုဖြစ်သူအသက်80ဝန်းကျင်အရွယ်အမျိုးသားတအုပ်ယနေ့ညနေပိုင်းကတနက်ဖြန်ပြစ်တက်ခံခဲ့ရကြောင်းကိုလည်းဒေသခံများမှထပ်မံတဆင့်သိရှိရပါသည်။ရန်ကုန်တိုင်းတွင်တွင်းမြို့ကျွန်းဘက်ကေရင်ချောင်ကျွော်အုပ်စုအုပ်ချုပ်ရေးမှူးနှင့်၎င်း၏တပ်ဖြစ်သူတို့ကိုယမန်နေ့နိုဝင်ဘာလ4ရက်ညနေခင်းပိုင်းကတနက်ဖြန်ပြစ်တက်ခဲ့ကြောင်းကိုတွင်တွင်းမြို့ပြပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတအုပ်ထံမှသိရှိရပါသည်။ကမလူမြို့နယ်တရက်ကံကြီးကျွော်အုပ်စုကျပန်းကန်ကျွရအုတ်ချွေမှုဦးမျိုးကျော်ကိုယနေ့နိုဝင်ဘာလ9ရက်နေ့နဲ့9နာရီမိနစ်50တွင်တနက်ပြစ်ပြတ်တက်ခဲ့တယ်လို့ KBU ရေအဖွဲ့ခေါင်းဆောင်တအုပ်ကသတင်းထုတ်ပြန်ထားပါတယ်။ချင်းပြည်နယ်တည်တည်မြို့ကနေဒီတောင်ကျေးတွင်အကြမ်းဖက်စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ Zolan Chinland Defense Force ကလေးတဘောကန်ကောဤတရင်နှင့်ပူးပေါင်းတပ်ဖွဲ့ကြားတွင်ယနေ့နိုဝင်ဘာလ9ရက်မွန်လယ်3နာရီခွန်းကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်မှ2ဦးသေဆုံးကလက်နက်အချို့တင်စီရမိတယ်လို့ PDF ဇိုလန်ကသတင်းထုတ်ပြန်ထားပါတယ်။ပြည်ရဲ့အော်တိုဘားလာအတွင်းကင်ရဲ့မျိုးသားအစည်းအုံထိန်းချုပ်နေပြီတက်မဟာ၅ခုတွင်အကြမ်းဖက်စစ်ကောင်စစ်တပ်နဲ့ကင်ရဲ့မျိုးသားလူမျိုးရေးတက်မတော် KNNA ကြားတိုက်ပွဲပေါင်း295ကျင်းဖြစ်ပွားခဲ့ပြီးစစ်ကောင်စစ်တပ်မှ290ဦးသေဆုံးက266ဦးဒဏ်ရာကြောင်းကို KNU ကသတင်းထုတ်ပြန်ထားပါတယ်။တက်မဟာတင်းနေပြီတထုံခရိုင်အတွင်းတိုက်ပွဲ48ကျင်းတက်မဟာနဲ့တောင်ကိုခရိုင်အတွင်းတိုက်ပွဲ5ကျင်းတက်မဟာ၃ညောင်လေးပင်ခရိုင်အတွင်းတိုက်ပွဲ6ကြိမ်နဲ့တက်မဟာ၅ဖာပွန်ခရိုင်အတွင်းတိုက်ပွဲ204ကြိမ်တက်မဟာ6နေမီဒူပလာယာခရိုင်အတွင်းတိုက်ပွဲ3ကြိမ်ဖြစ်ပွားခဲ့ပြီး KNLA နဲ့ KNDO ဘက်မှ2ဦးကြာဆုံးကတိကတ်တန်ရသူပေါင်း20ရှိကြောင်းကို KNU ထုတ်ပြန်ချက်တွင်ရေးသားဖော်ပြထားပါတယ်။အခုဆက်လက်ပြီးအာနာတင်းစစ်ကောင်စီမှကျူးလွန်သောစီးပွားမှုသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာရှမ်းပြည်နယ်ကဲပြည်နယ်နယ်စပ်ဖက်ကုံတွင်နိုဝင်ဘာလ9ရက်နေ့နဲ့8နာရီအချိန်မှညနေ2နာရီအချိန်ထိတိုက်ပွဲပြင်းထန်ခဲ့ပြီးတော့စစ်ကောင်စီတပ်များကလက်နက်ကြီးအများအပြားပစ်ခတ်အသုံးပြုကာခေါင်းရည်ကျွော်စစ်တော်ကျွော်တို့ကိုပစ်ခတ်ခဲ့တဲ့ဖြင့်လူနေအိမ်6လုံးပျက်စီးခဲ့ပြီးပူးပေါင်းတပ်ဖွဲ့ဘက်မှ2ဦးထိခိုက်ဒဏ်ရာရှိခဲ့ကြောင်းနဲ့စစ်ဆောင်စခန်းကိုစကခခွန်ကလက်နက်ကြီးဖြင့်ပစ်ခတ်ခဲ့ပြီးတော့ပြည်သူ2ဦးထိမှန်ဒဏ်ရာရှိခဲ့ကြောင်းကိုဖက်ကုံ PDF ကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ2ရက်မွန်လယ်တနားရီဝန်းကျင်ကကတာမြို့နယ်မိုတာလီကျွော်အုပ်စုအတွင်စစ်ကောင်စီတပ်များကစစ်ကြောင်းထိုးလာစဉ်ဖို့တော်ကုံအခင်စုအယောင်ကိုအောင်ခေါ်အငယ်လေးကိုလမ်းပြပေးရန်ဖမ်းဆီးခေါ်ဆောင်သွားပြီးတော့ကိုအောင်ဤနေအိမ်နှင့်နော်တင်ကုတ်ကိုမိရှုဖျက်ဆီးခဲ့ကြောင်းကိုလည်းသတင်းရရှိပါသည်။ PAO တိုင်းပသိမ်ခရိုင်ကံကြီးတောင်မြို့မှာနိုဝင်ဘာလ၄ရက်နေ့ညပိုင်းကရွေးအခြေခံပညာအထက်တန်းကျောင်းကွယ်အတွင်ဘုံပေါက်ကွယ်ပြီးနောက်ပိုင်းမိလောင်ကျွမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒေသခံပြည်သူ90ကျော်ကိုဖမ်းဆီးခံခဲ့ရတယ်လို့သိရှိရပါတယ်။စစ်ကောင်စီတပ်တွေကကျွရအတွင်းမှာရှိတဲ့ပြည်သူတွေကိုဖမ်းဆီးရနိုင်ပြီးမှကျွရမီလင်းရေးအတွက်လာရောက်မီတက်ဆင်လှုပ်ဆောင်ပေးနေသူ19ဦးနဲ့စာတင်ကျောင်းဆောင်ဝန်ထမ်းစပားရိတ်သူပြည်သူ50ခန့်ကိုလည်းဖမ်းဆီးသွားခဲ့ကြောင်းကိုလည်းသိရှိရပါတယ်။စကိုင်းတိုင်းဒေသမျိုးရှိ
စစ်ကောင်စီတပ်များတဆွဲထားသောအတက်ကနှင့်အကြောင်းအရင်းတွင်ယနေ့နံနက်ပိုင်းကဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးနောက်ပိုင်းစစ်ကောင်စီတပ်ကပြစ်ခတ်မှုများလှုံ့ဆော်ရာနှစ်နှစ်အရွယ်ကလေးငယ်မိခင်မမေစင်ကျော်ကြီးထိမှန်တေဆုံးသွားကြောင်းကိုလည်းသိရှိရပါသည်။စကိုင်းတိုင်းဒေသကြီးကောင်းလင်းမြို့နယ်တောင်ပေါ်ကျွော်တို့နိုဝင်ဘာလ3ရက်နေ့မွန်လယ်ပိုင်းတွင်စစ်တပ်များကဝင်ရောက်စီးနင်းပြီးအထက်တန်းပြအကြောင်းဆရာဦးဝေမင်းသူကိုအောင်ကြည်လွင်ကိုအောင်နိုင်ဝင်းနဲ့ကိုကျော်လင်းအောင်ခေါ်ကိုဖိုးလာပြည့်အပါအဝင်ပြည်သူငောင်းကိုတက်ဖြတ်သွားကြောင်းကိုလည်းသတင်းရရှိပါတယ်။အကြံဖက်စစ်ကောင်စီတပ်များကဘကိုးတိုင်းတိုင်ဦးမြို့တွင်နိုဝင်ဘာလ3ရက်နေ့ညပိုင်းကပေါက်ကွဲမှုတစ်ခုဖြစ်ပွားပြီးတဲ့နောက်မှာဒေသခံ73ဦးကိုဖမ်းဆီးရိုင်းနေရာတိုင်ဦးဒေသခံ2ဦးဖြစ်သူကိုဝဏ္ဏမြတ်အသက်အန္တရာယ်ဆိုးရိမ်ရတဲ့အခြေအနေထိဖြစ်ပွားခဲ့ကြောင်းကိုလည်းသတင်းရရှိပါတယ်။စကိုင်းတိုင်းမုံရွာမြို့ဆက်မှုဆောင်ရက်ကွက်တွင်နိုဝင်ဘာလ3ရက်ညပိုင်းကအကြံဖက်စစ်ကောင်စီတပ်သားများထောင်ထားခဲ့သည့်ဘုံထိမှန်ခြင်းကြောင့်လူငယ်သုံးဦးတေဆုံးသွားကြောင်းကိုလည်းသတင်းရရှိပါရစေ။အကြံဖက်စစ်ကောင်စီတပ်များသည်၎င်းတို့အသင့်ယူဆောင်လာသည့်ဘုံကိုဆက်မှုဆောင်ရွက်ကလမ်းဘေးတနေရာမှာထောင်ထားခဲ့ပြီးနောက်လူငယ်သုံးဦးဖြတ်တန်းသွားတဲ့အချိန်မှာအဘုံဖောက်ခွဲခဲ့တာဖြစ်ပြီးတော့အဆိုပါလူငယ်သုံးဦးကနေရာမှာပဲပွဲချင်းပြီးတေဆုံးသွားကြောင်းကိုဒေသခံများထံမှသိရသိရပါရစေ။တော်ရရှိမြခင်များနိုင်ငံအတွင်းဖြစ်ပေါ်နေတဲ့အကြံဖက်စစ်ကောင်စီကိုတော်လှန်တဲ့အစံနာပြပွဲသတင်းတွေနဲ့အတူအထွေထွေသတင်းများနဲ့ညီကုန်းချောရမယ်ဆိုရင်တော့အကြံဖက်စစ်ကောင်စီလက်အောက်ကနေအကြောင်းအမျိုးမျိုးကြောင့်ပြည်သူလူထုနဲ့အတူရက်တီခွင့်မရသေးတဲ့ပြည်သူအစ်သားတွေကိုကောင်းလင်းပြည်သူကာကွယ်ရေးတပ်ဖွဲ့ KLPDF ကအတက်နိုင်ဆုံးအကူအညီအထောက်ပံ့တွေပေးအပ်သွားမယ်လို့ဒီကနေ့မှအတိအပြပြောကြားလိုက်ပါတယ်။မွန်ရွာတွင်လက်ပောင်းတောင်ဒေသပြည်သူများဦးဆောင်ကယနေ့နိုဝင်ဘာလ9ရက်နေ့တွင်ဖက်စစ်စစ်ကောင်စီချင်းမုံကြီးချီတက်ဆန္ဒပြခဲ့ကြသလိုဒဇယ်မြို့တွင်ပင်မတပိတ်စစ်ကြောင်းဦးဆောင်ကအကြံဖက်အစ်စ်ကောင်စီဖက်စစ်စစ်တဲ့တော်လိုင်းအခြေတက်ဆန္ဒပြပွဲကြီးလည်းလှုပ်ဆောင်ခဲ့ကြောင်းကိုသိရှိရပါတယ်။နောင်လုံးမြို့နယ်အတွင်းရှိအခြေခံပညာကျောင်းသားကျောင်းသူများဦးဆောင်ကယနေ့နိုဝင်ဘာလ9ရက်နေ့တွင်စစ်ကြုံပညာရေးကျောင်းများမတက်ရောက်ရေးကိုဆန္ဒပြခဲ့ကြောင်းကိုလည်းသိရှိရပါတယ်။မန္တလေးတွင်ပြည်ကြီးတခုဆရာတော်ဦးဆောင်ကယနေ့နိုဝင်ဘာလ9ရက်နေ့တွင်အကြံဖက်အစ်စ်ကောင်စီဖက်စစ်စစ်တဲ့တော်လိုင်းရေးအတံမတိတ်တဲ့ပြည်ကွန်ညတပိတ်ပြုလုပ်ခဲ့ကြောင်းကိုလည်းသိရှိရပါတယ်။မန္တလေးအောင်မြေသားဆန်ပညာရေးကျောင်းပေါင်းစုတပိတ်စစ်ကျောင်းဦးဆောင်ကယနေ့နိုဝင်ဘာလ9ရက်နေ့ညပိုင်းကစစ်ကြုံပညာရေးမြောင်းတဲပို့စာအန်တန်တိတ်အာခန်တပိတ်စာရန်ကန်ကညတပိတ်ပြုလုပ်ခဲ့ကြောင်းကိုလည်းသိရှိရပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တဦးရဲအားတည်ထက်ဆွေးဆိုထားသောအဂရိလိုက်စားမှုဥပဒေပုံမှန်55အမှုအတွက်တရားလူပြတ်သက်သည့်ဦးဖြိုးမင်းသိရေးဇနီးဒေါ်ခင်မီမီကျွန်းမှာယနေ့ရုံချင်းတွင်ရောက်ရှိလာခြင်းမရှိသောကြောင့်အမှုမစစ်ဆေးပြကြောင်းကိုနှိစေရာရှိနေများထံမှသတင်းရရှိပါရစေ။ယခုတင်ဆက်ပေးတဲ့သတင်းများမှာယမန်နေ့ညနေ 9:30 မိနစ်30အထိစုစည်းထားတဲ့သတင်းများဖြစ်ပါတယ်။နေ့စဉ် update သတင်းချင်းကို Mr. Info မှာနေ့စဉ်မနက် 9:00 မှာတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်နားတော်တာဆင်နိုင်ကြပါရစေခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးဒုက္ခအမျိုးမျိုးမှကင်ဝေးပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ Mr. Info အဖွဲ့သားများကိုစားကျွန်တော်စုမွန်ကောင်းတောင်းလိုက်ပါရစေခင်ဗျာ။